ဆာလံချံခန်းကြီး၂၂ငငယ်၁မှ၅အကျွန်ုပ်ဖျားအကျွန်ုပ်ဖျားအဘဲကြောင့်အကျွန်ုပ်ကိုဆွန့်ပစ်တော်မူသည်။အကျွန်ုပ်ကိုမကယ်တင်ဘဲအကျွန်ုပ်အော်ဟစ်သောစကားကိုနားမထောင်ဘဲအဘဲကြောင့်အဝေးမှနေတော်မူသည်။အကျွန်ုပ်ဖျားနေ့အခါအကျွန်ုပ်အော်ဟစ်တော်လဲကိုရိုဒီနားမထောင်ပါ။ညအခါအော်ဟစ်တော်လဲသက်သာခြင်းတို့မရောက်ပါကိုယ်တော်မူကားဤဒေလအမျိုးသားတို့ချီးမွမ်းရာ၌ကျင်းကိုလျက်တန်ရှင်းခြင်းရှိတော်မူ၏အကျွန်ုပ်တို့ဘိုးဘီတို့သည်ကိုရော့ကိုကူစားကြပါ၏ကူစားကြသည့်တွင်ကိုရော့သည်ကယ်တင်တော်မူ၏သူတို့သည်ကိုရော့ကိုအော်ဟစ်၍ကယ်တင်ခြင်းသို့ရောက်ကြပါ၏ကိုရော့ကိုကူစား၍ရှက်ကြောက်ခြင်းနှင့်ကင်းလွတ်ကြပါ၏အငယ်၆မှ၅အကျွန်ုပ်မူကားလူမဟုတ်ပိုးကောင်မျှသာဖြစ်ပါ၏လူများကဲ့ရဲ့စရာလူစုအရှက်ခွဲစရာဘုဖြစ်ပါ၏အကျွန်ုပ်ကိုမြင်သမျှသောသူတို့သည်ပြည့်ရပြုခြင်းနှုတ်ခမ်းဖြဲခြင်းခေါင်းညိတ်ခြင်းကိုပြုကြပါ၏သူသည်ထာဝရဘုရားကိုကူစားပြီးသူကိုနှုတ်တော်မူပါလေစေသူ၌အလိုတော်ရှိလျှင်ယခုပင်ကယ်တင်တော်မူပါလေစေဟုဆိုကြပါ၏။သို့တော်လည်းကိုရောသည်အကျွန်ုပ်ကိုအမိဝန်းထဲကဆွဲယူ၍နို့ဆိုသည့်ကာလ၌စိုးရင်ချင်းအကြောင်းကိုပယ်ရှင်းတော်မူ၏။ကျွန်ုပ်သည်ဖွားကလေးကပင်လက်တော်သို့ရောက်ပါ၏။အမိဝန်းထဲမှဆ၍ကိုရောသည်အကျွန်ုပ်၏ဖျားသခင်ဖြစ်တော်မူပါပြီ။အကျွန်ုပ်နှင့်ဝေးဝေးနေတော်မူပါနှင့်ဘီအန်ဒရေရောက်လူနီးပါပြီမစသောသူမရှိပါနွာလာဥတ္တဖတို့သည်အကျွန်ုပ်ကိုဝိုင်း၍အာချီသောဘာရှန်ဥတ္တဖတို့သည်ဝန်းရံလျက်နေကြပါ၏ကြိုက်ဖြတ်၍ဟောက်တတ်သောရှင်သည်ကဲ့သို့အကျွန်ုပ်ကိုပါဇက်ဟကြပါ၏အကျွန်ုပ်သည်ရေကဲ့သို့တွင်ချင်းကိုခံရ၍အယိုးအစ်ရှိသည်များတို့သည်ပြုတ်ကြပါ၏အကျွန်ုပ်နှလုံးသည်ဖျောင်းကဲ့သို့ဖြစ်၍ရင်ထဲမှအရေးကြိုလျက်ရှိပါ၏အကျွန်ုပ်ခွန်အားသည်ဦးချမ်းကဲ့သို့ခန်းချောက်၍ရှာလဲပါယူ၌ကပ်လျက်ရှိပါ၏အကျွန်ုပ်ကိုတေးမီတိုင်အောင်ချတော်မူပါပြီအငယ်၁၆မှ၂၂ခွေးတို့သည်အကျွန်ုပ်ကိုဝိုင်းလျက်စုဝေးသောလူစုတို့သည်ဝန်းရံလျက်နေ၍အကျွန်ုပ်၏လက်ခြေတို့ကိုထိုးဖောက်ကြပါပြီ။ကိုယ်အယိုးရှိသည်များတို့ကိုအကျွန်ုပ်ရေတွက်နိုင်ပါ၏။သူတို့သည်ကျွန်ုပ်ကိုကြည်မြင်၍အားရလျက်နေကြပါ၏။အကျွန်ုပ်အဝတ်ကိုအချင်းချင်းဝေဖန်၍အကျွန်ုပ်အင်ချီကိုစည်ရည်တန်ချကြပါ၏။အိုးထာဝရဘုရားအကျွန်ုပ်နှင့်ဝေးဝေးနေတော်မူပါနှင့်။အကျွန်ုပ်၏ခွန်အားပလာအကျွန်ုပ်ကိုမဆာခြင်းကအလျင်မြန်ကြွလာတော်မူပါအကျွန်ုပ်အသက်ကိုဓာပြီးမှ၎င်းအကျွန်ုပ်အချစ်ဆုံးကိုခွေးလက်မှ၎င်းကယ်လွတ်တော်မူပါရှင်တိကတွင်မှအကျွန်ုပ်ကိုကယ်တင်၍ကျင့်ဦးချိုတဲမှအကျွန်ုပ်ခေါ်သောအတန်ကိုနားထောင်တော်မူပါအကျွန်ုပ်သည်တရင်တော်ကိုညီကိုတို့အားချားပြောပါမည်ပရိသတ်လည်းမှကိုရော့ကိုချီးမွမ်းပါမည်ငယ်23မှ26ထာဝရဘုရားကိုကြောက်ရွံ့သောအချင်းတို့ချီးမွမ်းခြင်းကိုပြုကြလော့ယာကုပ်အမျိုးအပေါင်းတို့ဂုံကျေးဇူးတော်ကိုဖော်ပြကြလော့ဣသရေလအမျိုးအပေါင်းတို့ကိုရော့ကိုကြောက်ရွံ့ကြလော့အကြောင်းမူကားနှိမ့်ချလျက်ရှိသောသူ၏နှိမ့်ချသောအဖြစ်ကိုမချီမဲ့မြင်ပြုတော်မူသည်မဟုတ်မျက်နာတော်ကိုမလွှဲအော်ဟစ်သောအခါနာထောင်တော်မူပြီးအကျွန်ုပ်သည်မဟာပရိသတ်အလယ်မှကိုရော့ကိုချီးမွမ်း၍ကိုရော့ကိုကြောက်ရွံ့သောသူတို့ရှေ့မှတစ္ဆာဂတိထားသည့်အတိုင်းတစ္ဆာဝတ်ကိုဖြေပါမည်နှိမ့်ချလျက်ရှိသောသူတို့သည်ဝါစွာစားရကြလိမ့်မည်ဒါဝရဘုရားကိုရှာသောသူတို့သည်ချီးမွမ်းကြလိမ့်မည်သင်တို့စိတ်နှလုံးသည်အစဉ်အမြဲအားဖြည့်ရလိမ့်မည်ခန်းငယ်၂၀ကိုနေမှ37မ
မြေကြီးဆုံးရှိသမျှတို့သည်တရိယ၍သာဝရဘုရားထံတော်သို့ပြောင်းလဲကြလိမ့်မည်။လူအမျိုးအနွယ်အပေါင်းတို့သည်ရှေ့တော်၌ကူးခွေကြလိမ့်မည်။အကြောင်းမူကားသာဝရဘုရားသည်စိုးစံပိုင်တော်မူ၏။လူမျိုးတို့ကိုမင်းပြုတော်မူ၏။မြေကြီးပေါ်မှာကျယ်ဝသောသူအပေါင်းတို့သည်စား၍ကူးခွေကြလိမ့်မည်။ကိုယ်အသက်ကိုမဆောင်နိုင်မြေမှုန့်သို့ဆင်းရသောသူအပေါင်းတို့သည်လည်းရှိရ၌ညွပြဝတ်တော်ကြလိမ့်မည်သူတို့အမျိုးနွယ်သည်လည်းဝတ်တော်ကိုပြုသည်ဖြင့်လူအစဉ်ဆက်တို့သည်သာဝရဖျား၏တည်င်းတော်ကိုကြားရကြလိမ့်မည်ဤတို့စီရင်တော်မူပြီးဟုသူတို့သည်ပေါ်လာ၍တရားသောအမှုကိုဖွာသောလူမျိုးအားဖော်ပြရကြလိမ့်မည်